သာသနာမှာဂိုင်းကိုဂိုင်းရှိရလို့ကြားဖို့ပါတယ်ခင်ဗျာဂိုင်းကိုဂိုင်းရဲ့ဒီတမိုင်းကြောင်းနဲ့ဘာကြောင့်ဂိုင်းကိုဂိုင်းကရှိရလဲရှင်းပြပေးပါဖေ။နောက်တစ်ခါကျရင်အတန်သွင်းပြီးဖွင့်ပြရမယ်တဲ့မောင်ကြီးတို့အပတ်တိုင်းပါတယ်ဒီမိကုန်းကအတန်သွင်းထားရမယ်ဂိုင်းကိုဂိုင်းတော်တော်စိတ်ဝင်စားကြအမြဲတမ်းမေးတယ်ဒီမိကုန်းလေဂိုင်းကိုဂိုင်းမှာရင်တော့ဂိုင်းကိုဂိုင်းလို့မဟုတ်ဘူးသူအုပ်စု group လေးဖွဲ့ပြီးနေကြတာဂိုင်းနဲ့အများများတယ်ဟိုရင်တော့ဆိုလို့ရှိရင်သူအုပ်စုနဲ့သူပေါ့နော်အုပ်စုလေးဖွဲ့ဖွဲ့နေကြတာအဲ့တော့မင်းတို့မင်းလက်ထက်ပဲဆိုကြပါစို့လေမင်းတို့မင်းလက်ထက်မှာပဲမင်းတို့မင်းရသူကအဲ့စာပေထဲမှာလာတဲ့ဟိုသူဓမ္မဇရက်တွေပါတယ်သူကအရန်အားကြတာနတ်ပြည်မှာဆိုရင်သူဓမ္မဇရက်ဆိုတာရှိတယ်လေတရားဟောတဲ့တစောင်းဝန်းပေါ့နော်အဲ့ဒါကိုအားကြတယ်ယနေ့ချိန်ဒီမန္တလေးမှာရှိပါတယ်သူဓမ္မဇရက်တန်းဆိုပြီးတော့နန်းပြည်မှာအဆောင်ကြီးတွေရှိတယ်တသားတွေလောက်ထားတာလေဆိုတော့အဲ့သူဓမ္မဇရက်တန်းမှာသူကဒီဆရာတော်ကြီးတွေပေါ့ယနေ့ခေတ်တန်ခါမဟာနာယကလို့ဆရာတော်ကြီးတွေပေါ့နော်သတ်မှတ်ထားတဲ့ဆရာတော်ကြီးတွေကိုပင့်ဖက်ပြီးတော့အဲ့မှာတရားဆုံးဖြတ်တာပေါ့နော်တန်ခါအမှုကိစ္စတွေဘာတွေကိုဆရာတော်ကြီးတွေကဆုံးဖြတ်ပေးရတာဆိုတော့အဲ့ဒီသူဓမ္မဇရက်မှာလာရောက်ပြီးတော့တရားဆုံးဖြတ်ရတဲ့ဆရာတော်တွေကိုသူဓမ္မဝင်ဆရာတော်လို့ခေါ်ကြတယ်ခိုင်းအနေနဲ့မဟုတ်သေးဘူးနော်ခိုင်းအနေနဲ့မဟုတ်ဘူးဒီသူဓမ္မဇရက်မှာလာပြီးအလုပ်လုပ်တဲ့ဆရာတော်တွေကိုမဟုတ်လို့သူဓမ္မဆရာတော်လို့ခေါ်ကြတာဟိုသူဓမ္မခိုင်းတစ်ခုအနေနဲ့မဟုတ်ဘူးခိုင်းဖွဲ့တာမဟုတ်ဘူးအဲ့သူဓမ္မဆိုတဲ့အသုံးလုံးအဲ့ဒီအစားပေါ်လာတာသူဓမ္မဇရက်မှာအလုပ်လုပ်တဲ့ဆရာတော်တွေမဟုတ်လို့သူဓမ္မဆရာတော်လို့ခေါ်တယ်နောက်ချွတ်ချင်းဆရာတော်ကြတော့သူကချွတ်ချင်းဇာတိကနော်ချွတ်ချင်းဇာတိကနေလာလို့သူ့ရဲ့ဇာတိကိုအကြောင်းပြပြီးတော့ချွတ်ချင်းဆရာတော်လို့ခေါ်တာအဲ့တော့ဒီဆရာတော်ကဟိုမင်းသားဘဝကလေးကအလုံးကြီးညိုတာလေမင်းသားဘဝကလေးကငါသားဘယင်ဖြစ်ခဲ့မယ်ဆိုရင်ဒီဆရာတော်ကိုသာသနာပိုင်ခတ်မယ်ဆိုတဲ့စိတ်သူ့မှာရှိပြီးသားအဲ့ဒီရည်ရွယ်ချက်နဲ့သူဘယင်ဖြစ်တဲ့အချိန်မှာအဲ့ဒီဆရာတော်ရောက်အောင်ပဲ့နေပြည်တော်ကိုရောက်တယ်ဒါပေမဲ့သာသနာပိုင်ယာထုကိုမယူဘူးရွှေဆရာတော်ကသာသနာပိုင်ယာထုလက်မခံအောင်မင်းဆရာတော်မလုပ်ချင်ဘူးပေါ့နော်အဲ့တော့တခြားဆရာတော်တစ်ပါးကသာသနာပိုင်ဖြစ်တယ်နော်သာသနာပိုင်ဖြစ်တယ်အဲ့တော့အဲ့ဒီမှာမင်းနေပြည်တော်ကိုရောက်တဲ့အချိန်မှာရွှေချင်းဆရာတော်ကသာသနာပိုင်ဆရာတော်သွားကြောတယ်ပေါ့နော်ဒါထုံးတဲ့စင်လာရောက်ကိုတက်ကြီးတဲ့ဆရာတော်သွားကြောတဲ့ခါမှာအဖက်မလုပ်ဘူးဟိုကစကားမပြောဘူးဒါတမိုင်းဆောင်မှာပါတယ်နဲ့ပြောပြတာနော်တချို့ကလည်းအဲ့ကောင်မဟုတ်ဘူးလို့လည်းပြောကြတာပေါ့နော်ရွှေချင်းတမိုင်းမှတ်တမ်းမှာတော့ရွှေချင်းခိုင်းကထုတ်တဲ့ဆောင်မှာတော့အဲ့တိုင်းပဲပါတာနော်အဲ့တော့ရွှေချင်းဆရာတော်ကြီးကသွားကြောတဲ့ခါမှာဟိုကစကားမပြောဘူးနော်စကားလုံးဝမပြောအကြောင်းတစ်ခုရှိမှာပေါ့လေဒါတော့ तू မကြိုက်လို့လည်းဖြစ်မှာပေါ့လေမပြောပြန်လာတယ်နောက်တစ်ခေါက်သွားကြောလည်းမပြောဘူးအဲ့လိုမျိုးသုံးချိန်သုံးခါကြောတော့ပဲစကားတစ်ခုမှပြန်မပြောဘူးအဲ့တော့အဲ့နဲ့မသွားတော့မသွားတဲ့ခါကျမှအဲ့ဒီဘုံကြီးအဲ့ဒီသာသနာပိုင်ဆရာတော်ကချွတ်ချင်းဆရာတော်သူအမိန့်နဲ့ခေါ်တယ်ချွတ်ချင်းဆရာတော်လာကြောရမယ်ဆိုပြီးအမိန့်နဲ့ခေါ်တယ်ဟောမသွားတော့ဘူးချွတ်ချင်းဆရာတော်ကလည်းနည်းနည်းဈေးကင်လိုက်တာပြန်ပြီးတော့နော်ဟို तू သွားကြောတော့သူစကားမပြောဘူးအခုကျမှငါ့ကိုအမိန့်နဲ့ခေါ်တယ်ငါမသွားနိုင်ဘူးဆိုပြီးတော့ तू ကမသွားဘူးမသွားရကောင်းလားဆိုတော့ဟိုစိတ်ဆိုးတာပေါ့နော်ဟိုစာနာမယ်ငါခေါ်တာမလာရကောင်းလားဆိုတော့ချွတ်ချင်းဆရာတော်ကငါအဲ့ဆိုနေပြီးတော့မနေတော့ဘူးငါ